VOA TV သတင်းလောအစီအစဉ်ကိုဆက်လက်ထုတ်လွှင့်နေပါတယ်။ဒီသတင်းပတ်ရုပ်ရှင်ထဲကအင်္ဂလိပ်စာအစီအစဉ်မှာ The Accountant ဆိုတဲ့ရုပ်ရှင်ကားတွေက The Cost of Doing Business ဆိုတဲ့စကားကိုဘယ်လိုသုံးထားရဲဆိုတာမအေးတနာကျော်ကပြောပြပါမယ်ရှင်။မင်္ဂလာပါအင်္ဂလိပ်ရှက်သက် movies အစီအစဉ်မှာရုပ်ရှင်ကြီးနဲ့အင်္ဂလိပ်စာလေ့လာကြပါစို့ဒီမှာရုပ်ရှင်ကားတွေမှာသုံးထားတဲ့အင်္ဂလိပ်စာသုံးနှုန်းတွေကြောင့်ပြောပြသွားမှာပါဒီနေ့တော့ The Accountant ရုပ်ရှင်ဇာတ်ကားတွေက The Cost of Doing Business ဆိုတဲ့အသုံးနှုန်းကိုကြည့်ရအောင်ပါဒီရုပ်ရှင်ကတင်ချအရန်တော်ပြီးတော့စီးရင်အင်ကျွမ်းနဲ့အမျိုးသားတဦးကြောင်းဇာတ်ရင်တွေအတွက်ရိုက်ထားပါဒါမဲ့လေသူကလူစိုးတွေစီမှာအလုပ်လုပ်တာပါအခု the cost of doing business ကိုဘယ်လိုသုံးသွားလဲနားထောင်ကြည့်ပါရှင် This guy risks his life on cooking the books for some of the scariest people on the planet. Imagine the secrets this guy has. If their secrets get too big, killing him may be the cost of doing business. ဒီတော့ဒီမှာ the cost of doing business ဆိုတာဘာကိုပြောတာပါလဲသူရဲ့လုပ်ရည်အတွက်ပြန်ပေးဆက်ရမယ်လို့ပြောတာလားဒါမှမဟုတ်တမိုးသိကြီးရဲ့တစုံတရာလို့ပြောတာပါလားနောက်တစ်ခေါက်နားထောင်ပါအောင်အဖြစ်မှန်ရပါလားရှင် This guy risks his life on cooking the books for some of the scariest people on the planet If their secrets get too big killing him may be the cost of doing business ဒီမှာ the cost of doing business ဆိုတာကိုယ့်ရဲ့လုပ်ရည်အတွက်ပြန်ပြီးပေးဆက်ရတာကိုပြောတာပါပတ်စံကိုကြီးပဲမဆိုလိုပါဘူးရုပ်ရှင်တွေကဇက်လိုက်ကသူ့ရဲ့အလုပ်ရှင်လူစိုးတွေအကြောင်းအများကြီးသိထားတာမလို့အသက်ခံရမှန်ပါတယ်။တရားမဝင်တာတွေလုပ်ပေးဖို့သူ့ကိုခံထားတာဖြစ်ပါတယ်။သူတို့ရဲ့ဒူးစရိုက်လုပ်ငန်းကိုမပေါ်ဖို့သူ့ကိုတက်ပြစ်လိုက်တာမျိုးဖြစ်မှာပါ။အင်္ဂလိပ်ရှက်သက် movies ကိုခဏနားကြပါစို့နော်။ကျေးဇူးတင်ပါတယ်ရှင်။ I think this is the beginning of a beautiful